ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြမခုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရင်ပရိသတ်များရှင်ယနေ့မှာတော့ယခုချိန်မှစပြီး82နာရီ3ရက်အတွင်းမိုးတဲတန်ရွာသွန်းနိုင်ပြီးမုန်တိုင်းကြီးပေါ်သတိပေးချက်မိုးလီဝသခန့်မှန်းချက်တွေကိုပြန်လည်လို့တဆင်မြဝေပေးမှာဖြစ်ပါတယ်ဇွန်လ17ရက်နေ့ညနေ3နာရီကနေဇွန်လ14ရက်နေ့ညနေ3နာရီထိ82နာရီအတွင်းမှာလဲပိုင်းဒေသတွေအပါအဝင်နိုင်ငံနယ်ပြည်မိုးရွာသွန်းနိုင်မှုတွေရှိနိုင်ပြီးဒီနေ့တိုင်းတချို့မှာတော့နေရာကွက်ပြီးမိုးကြီးနိုင်တယ်လို့နိုင်ငံတကာမိုးလေဝသထုတ်ပြန်ချက်တွေကိုကိုးကားပြီးမိုးလေဝသခန့်မှန်းပေးသူတွေကတီးပြူပြောလိုက်ပါတယ်။ဒါနဲ့ပတ်သက်လို့လာမယ့်82နာရီတွင်ဘယ်ဒေသတွေမှာမိုးဘလောက်များမလဲ၊လက်ရှိအခြေအနေတွေအရဘလို့ထူးခြားဖြစ်စဉ်တွေရှိမလဲဆိုတာတွေကိုမင်းမြန်ဆက်သွယ်ချက်တွေကိုမျှဝေပေးရမယ်ဆိုရင်ဘင်္ဂလားပင်လယ်အော်ကပ်ပလီပင်လယ်ပြင်အဲ့ဒီနှစ်ခုမှာမုတ်သွင်းလေအပြန့်ကောင်းလာပြီးတောင်ဘက်နဲ့နောက်တောင်ဘက်ကနေတိုက်နေတဲ့တိမ်တွေကလည်းထူထပ်နေပါတယ်။အဲ့ဒီထူနေတဲ့တိမ်တွေဟာမြောင်းအရှေ့မြောက်ဘက်ကိုဆက်ပြီးတော့ရွှေလျားနေပါတယ်။နောက်တစ်ခုကလေးစိတ်ကလေးချောင်းမိုးလီဝသတွေကိုကြည့်တဲ့အခါမှာအောက်မြမပြီကပိတတောင်းလောက်မှာတိမ်ပြည့်ဖုံးနေပြီးမိုးတိမ်တောင်းတွေဟာအမြင့်ပေ1800မှာဖြစ်ပေါ်နေပါတယ်။အထက်မြမပြီရဲ့လေးချောင်းမိုးလီဝသဆက်လက်မှာတော့ပေနထောင်းမှာမိုးတိမ်တောင်းတွေဖြစ်ပေါ်ပြီးတိမ်ပြည့်ဖုံးနေတာမျိုးတော့မရှိပါဘူးရှင်။သူဟာအပူချိန်ပုံများနေပါတယ်ဒီလိုအခြေအနေတွေကြောင့်ဒီနေ့ကစားပြီးနောက်လာမယ့်3ရက်တွင်မှတနိုင်ငံလုံးနဲ့မိုးရွာသွန်းနိုင်ပါတယ်လေပိုင်းဒေသတွေမှာဆိုရင်တောင်ဘက်ကနေလေပြင်းတွေပါတိုက်ခိုက်နိုင်ပြီးပြည်နယ်တိုင်းတွေအနေနဲ့ပြောရမယ်ဆိုရင်တော့ကရင်ပြည်နယ်မွန်ပြည်နယ်ပဲခူးတိုင်းရန်ကုန်တိုင်းအေရဝတီတိုင်းရခိုင်ပြည်နယ်ရှမ်းပြည်နယ်မန္တလေးတိုင်းစကိုင်းတိုင်းချင်းပြည်နယ်ကချင်ပြည်နယ်အဲ့ဒီနေရာတွေဟာနေရာကွက်ကြောင်းမိုးများနိုင်ပါတယ်။ပြင်းပြအပြင်82နာရီတွင်နှစ်လက်မကနေ 3.5 လက်မလောက်ထိရွာသွန်းနိုင်ပါတယ်။မြောင်းနိုင်မှုနည်းတယ်ဆိုတဲ့ဒေတာဟာမရှိသလောက်ရှားနိုင်ပြီးတနင်္ဂနွေလုံးမိုးပေါ်လာမှာပါရှင်။ကချင်ပြည်နယ်နဲ့စကိုင်းတိုင်းထပ်ပိုင်းဒေတာတွေမှာတော့82နာရီတွင်စုစုပေါင်းမိုးရေချိန်3လက်မကနေ8လက်မလောက်ထိရွာသွန်းနိုင်ပြီးမိုးပေါ်များလာနိုင်ပါတယ်။ထူးခြားဖြစ်စဉ်ခြေအနေနဲ့ဇူလိုင်လ16ရက်19ရက်လမှာဘင်္ဂလားပင်လယ်အော်အနောက်မြောက်ပိုင်းမှာလေပြားနှင့်ရေဝင်တစ်ခုအဆပြိုးလာနိုင်တဲ့အနေအထားတစ်ခုတွေ့ရပြီးနိုင်ငံတကာမိုးလေဝသအကုန်လုံးကလည်းဒီနေရာမှာလေပြားနှင့်ရေဝင်အဆပြိုးမဲ့မုန်တိုင်းဆင်ကိုရောက်လာနိုင်နေဆိုတဲ့ခန့်မှန်းချက်တွေထွက်လာပါပြီ။နောက်ဆက်ရက်တွင်မှာတော့မုန်တိုင်းဖြစ်လာနိုင်ကြီးက90ရာခိုင်နှုန်းလောက်ထိပြနေပါတယ်။ရောရောဆိုင်ခန့်မှန်းချက်တွေကဒီမုန်တိုင်းဟာမုန်တိုင်းဆင်ကြီးရောက်လာပြီးအနောက်မြောက်ဘက်အိန္ဒိယအော်ရတာဘက်ကိုရွှေ့ပြီးဝင်သွားမယ်လို့ခန့်မှန်းကြပါတယ်။ဒီခန့်မှန်းချက်တွေအတိုင်းဆိုရင်တော့နောက်လာမယ့်9ရက်ကနေ10ရက်တွင်မိုးနှင့်ရေရှားဒေသတွေပါဝင်တနိုင်ငံလုံးမှာနေရာနှံ့ပြားမိုးရွာသွန်းပြီးနေရာကွက်ပြီးမိုးကြီးမှာပါ။အနည်းဆုံးနေရာတော့တလက်မလောက်ကြွားသွန်းနိုင်ပြီးအများဆုံးဆိုရင်တော့မိုးရေချိန်ဆက်လက်မထိကြွားသွန်းနိုင်ပါတယ်။နောက်တစ်ခုကတော့မြေကြီးကြီးချင်းအခြေအနေပဲဖြစ်ပါရဲ့ရှင်။မောလီဝဒါဦးစီးဌာနကထုတ်ပြန်ထားတဲ့ AR မြေပြေကမြေကြီးနာဗမော်ရိုမှာလက်ရှိရေအမှတ်တွေတဲ့နှစ်ပေကနေ3ပေလောက်ထိမြင့်တက်လာမယ်လို့ပြောထားပြီးချင်းတွင်းမှာဆိုရင်မျိုးရီယာနေ9ပေကနေ10ပေထိမြင့်လာပြီးအတော်ကိုစိုးရင်ပွဲကောင်းတဲ့အနေအထားကိုကြားရောက်နေပြီပဲဖြစ်ပါရဲ့ရှင်ပရိသတ်များရှင်ဆက်လက်ပြီးမိုးလီဝသခမန်းကျန်တီနေမုန်တိုင်းထူထင်းရပ်ပိုင်းတွင်မုန်တိုင်းကြီးဝင်လာမယ့်အရေးပေါ်အခြေအနေထုတ်ပြန်ချက်တွေနဲ့အတူမိုးလီဝသဦးစီးဌာနကထုတ်ပြန်လာတဲ့မိုးလီဝသသတင်းတွေကိုလည်းမျက်ချီမပြတ်တမ်းအချိန်နဲ့တပြေးညီဆက်လက်တင်ဆက်ပေးနေပါမယ်လို့ပြောရင်နှုတ်ဆက်လိုက်ပါရဲ့ရှင်ပရိသတ်များအားလုံးပဲတာဟာပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်။